ဘာသာမတူတဲ့လူတွေကဒီရော်လေးမကြီးချင်းဆိုအတူတူကနေထိုင်ကြတာကိုတွေ့ရပါတယ်သူတို့တွေကကြွေးပြားတယ်လို့ထင်ရပေမဲ့အတူတကောပျော်ရှင်စွာနေထိုင်တာကိုလည်းတွေ့မြင်ရပါတယ်သူတို့တွေကအတီးကစိတ်ပျိုးရေးကိုလောက်ကြိုက်ကြပြီးရောတခြားသောတပိုက်တနိုင်အသေးစားလုပ်ငန်းလေးတွေကိုလည်းလောက်ကြိုက်ကြပါတယ်ထိုင်ရစိတ်ပျိုးတဲ့နေရာမှာလည်းကျွန်တော်တွေကအသုံးပြုကြပြီးရောခင်မင်းကြီးပညာတွေမတိုးတက်သေးတာကိုလည်းတွေ့ရှိရပါတယ်ယောမရှိရဲ့အမျိုးသမီးတော်တော်များများကဒီနေ့ရောက်တဲ့လုပ်ငန်းကိုလောက်ကြိုက်ကြပါတယ်။ဒေသခံအမျိုးသမီးတူဦးရဲ့ပြောကြားချက်အရသူတို့တွေဟာဒီနေ့မှာအရည်အတွက်120လောက်ရလုပ်ပြီးကြပါတယ်။အချက်တစ်ထောင်ကိုမြန်မာငွေ2000ခန့်ဝင်ငွေရရှိတယ်လို့လည်းဆိုကြပါတယ်။တပိုင်တနိုင်စနွေးစိတ်ပြိုးရဲ့လုပ်ငန်းကိုလည်းလောက်ကြိုက်ကြပါတယ်။အော်ရပါပြီ။ရလာတဲ့စနွေးဦးတွေကိုတစ်သားစုံမှထောက်ပြီးရောစနွေးမူရလာအောင်ပြုလုပ်ကြရတယ်။ဒါကိုကြည့်ချင်းအပြင်နေပညာပိုင်းတွေအားနည်းဒါကိုလည်းတွေ့ရှိရမှာပါ။ဒါကတော့နော်သေးရောက်ချရန်အတွက်ချက်လုံးနေတာဖြစ်ပါတယ်။ဒေတာဆောင်ကအတူတူပြီးရောရောရမုန်ဖက်ပြုတ်လောက်တာဖြစ်ပါတယ်ဒီော်လေးအနေနဲ့ကတော့ပညာရေးတွေကောင်းမွန်လာပြီးခင်မီရဲ့နေပညာတွေနဲ့စိတ်ပျိုးရေးတွေကိုလောက်ကြိုက်လာနိုင်မယ်ဆိုရင်တော့ပိုကောင်းလာမှာပါ